အားလုံးမင်္ဂလာပါဒီနေ့ဗီဒီယိုလေးကတော့ Redmi series တွေကနေပြီးတော့ entry 5G smartphone လို့ပြောလို့ရနိုင်တဲ့ Redmi 13R လေးကို unboxing လုပ်ပြီးအတူတူကြည့်မှာဖြစ်ပါတယ် Redmi 13R လေးကို unboxing မလုပ်ခင်မှာအနေငယ် recap သဘောမျိုးပြောချင်တာတွေရှိပါတယ်ဘာလို့လဲဆိုတော့တော်တော်များများက model အသစ်ထွက်လာပြီးဟဲ့ဆိုရင်ရခင်ထွက်ခဲ့တဲ့တွဲ R နှုတ်တွဲ R တို့ထက် 13R ပိုကောင်းလားလို့မေးလာမယ်အကြောင်းအရာတွေလည်းအနေငယ်တခါလေးပြောပြချင်လို့ပါတကယ်တမ်းပြောရရင် 13R တော့ MTK ရဲ့ဒါ 5G entry smartphone တစ်လုံးလို့ပြောလို့ရအောင်ထုတ်ပြလိုက်တာဖြစ်တယ်ရခင်ထွက်ခဲ့တဲ့တွဲ R နှုတ်တွဲ R ဒီကောင်းလေးအားလုံးဒီ Snapdragon 4 Gen 2 5G SoC ကိုသုံးပြီးတော့အစည်းတရလို့ဝယ်ရရှိနိုင်တဲ့ model တွေပေါ့တွဲ R ဆိုရင်အခုဆို3သိန်းကျော်3သိန်း1000ပတ်ချလေးဆိုရင်ဒါတွဲ R ဝယ်လို့ရပြီအခု 13R ရဲ့ဈေးကကြတော့ကျွန်တော်တို့3သိန်းခွဲပတ်ချလေးလောက်ရှိမယ်ဒီကောင်ဒီglobal မှာတော့ India ရောထွက်နေပြီ Redmi 13C 5G version လို့ပြောလို့ရတယ်။ဘာတွေတိုးတက်လာတော့ဘာတွေဆုပ်ယုပ်လာတော့ဆိုတော့တကယ်လို့ကိုက Snapdragon ကြိုက်တဲ့ဟေးဆိုရင်တော့တွဲရသည်ခုအထိတန်တော့ကောင်းတော့ပဲ 13R ဒီ Dimensity 6100 Plus ကိုသုံးထားတာမှန်ပြီမဲ့ MTK G99 ရဲ့ performance ဘိုင်းရှင်းလိုက်မယ်ဟေးဆိုရင်မတိမ်မရင် G99 ရဲ့ 5G version လို့ပြောလို့ရတဲ့အနေအထားတစ်ခုမှပဲရှိတယ် graphic setting တွေရမယ်ဟေးဆိုရင်လည်း G99 မှာရမယ် graphic setting တွေကိုရမှာဖြစ်တယ်ပေါ့နော်ဒါပေမဲ့စိတ်ဝင်စားစရာကောင်းတာတစ်ခုကကျွန်တော်တွဲ R ကောနှုတ်တွဲ R မှာဟိုက patch ဆော့မယ်ဟေးဆိုရင် graphic setting က 40 fps ရောက်ရပြီမဲ့ gyro တွေကပေါ့ပါမရှိခဲ့ဘူးဒီ 13R မှာတော့MTK ဖြစ်သွားပြီပါလာတဲ့ gyro ပေါ့မလားတော့ကျွန်တော် global ROM ပြောင်းပြီးတဲ့အနေအထားတစ်ခုကြရင်စမ်းပြီးတော့အသေးစိတ်ပြန်ပြောပေးမယ်ပေါ့အဲ့တော့ဒါက SoC ဘိုင်းနဲ့ပတ်သက်ပြီးအနေငယ်ကျွန်တော်ကပြောပြပေးတာ display ဘိုင်းနဲ့ရှင်းလိုက်မယ်ဟေ့ဆိုရင် 13R ဒီ weight short ထားတယ်လို့ပြောလို့ရပါတယ် HD Black resolution နဲ့ပဲကြည့်ရမယ် 720p resolution ပေါ့ IPS LCD ကိုပဲသုံးထားတယ် screen size က 6.74 inch ကိုမှသူက90Hz refresh rate support ပေးမှာဖြစ်ပါတယ်အဓိကပြဿနာကတော့ resolution နည်းသွားတာမကောင်းဘူးပေါ့နော် 720p နဲ့ပဲလာတာဖြစ်တဲ့အတွက်တွဲရတဲ့နှုတ်တွဲရမှာတော့ Full HD Plus နဲ့ကြည့်ရမယ်နောက်ထပ်ပါဝင်တဲ့ specification တွေအားလုံးကတော့အထွေထူးပြောစရာမရှိအောင်တူတယ်ကင်မရာဆက်ရက်ဆိုရင်ဂျူရဲကင်မရာဆက်ရက်ကိုမှ15 megapixel main camera ပါမယ်နောက် depth sensor လေးတစ်ခုပါမှာရယ် selfie camera အနေနဲ့ကတော့5 megapixel selfie camera ပါဝင်မှာဖြစ်ပါတယ် big quality design အသားနာကလည်းတော်စင်တယ်လို့ပြောလို့ရတယ် unboxing လုပ်တဲ့နေရာမှာလည်းကျွန်တော်တွဲရတဲ့ 13R လေးကိုနမူနာရှင်းပြပေးမယ်အဲ့ဒီမှာသွားပြီးတော့ကြည့်ပေးပါ battery 9000 mAh အားသွင်းမှာ18W support ပေးတယ်ပေါ့ဒါပေမဲ့ဘူးထဲမှာ 18W charger ပါမပါလဲ unboxing လုပ်တဲ့နေရာမှာကြည့်ပေးပါဒါအဓိကကျွန်တော်ကပြောချင်တာတချို့ကြတော့တွဲရဝယ်ထားလို့ငါ 13R မဝယ်လိုက်ရလေချင်းဆိုစိတ်ဆင်းရဲမလို့ပြောတာပါတကယ်တမ်းပြောရင်13R ထက်တွဲ R ရောနှုတ်တွဲ R ရောအခုချိန်ထိအဆင်ပြေသေးတယ်ကောင်းနေသေးတယ်ဆိုတဲ့အနေအထားမှာရှိရဆိုတာကိုဘယ်လိုပြောမလို့ inform ပေးခြင်းလို့ recap လေးထည့်လိုက်တာပါအဲ့တော့ကျွန်တော်တို့ unboxing လေးသွားပြီးတော့အတူတူလုပ်လိုက်ရအောင်ပါRedmi 13R ပါ 4128GB version ကို3သိန်းခွဲဝန်းကျင်နဲ့ဝယ်ယူရရှိနိုင်မှာဖြစ်ပါတယ် Black ပေါ့နော် Redmi 13R Black သူက silicon တော့မပါဘူးဗျာဒါဖြင့် Redmi entry တွေက silicon ထည့်မပေးဘူးScene ejector ပါမယ် user guide ပါမယ်စိတ်ဝင်စားတဲ့ဟာလေးလာပါပြီဖုန်းက 18W support ပေးပြီးမဲ့10W charging ကောင်းပဲထည့်ပေးထားပါတယ် Type C ဂျိုးပါပါမယ် Redmi 13R လေးရဲ့ back cover design သားနာပါ plastic back plastic frame ကိုပဲသုံးထားတယ် flat frame flat cover design ပဲသူ့ရဲ့ texture design သားနာကတော့ပြောင်းသွားပြီပေါ့သူတို့ခေါ်တာတော့ star tree texture design ဆိုပြီးတော့ဒီအမှုံမွားလေးတွေပုံစံလေးတွေเนาะကျေမုံကျေမွားလေးလို့သူ bling bling အဆက်ဆက်လေးလုပ်ပြီးထားတာတော့လာတယ်ကင်မရာက15 megapixel main camera ပါမယ်ဒီကောင်က depth sensor တစ်ခုပါမယ်flash me လေးပါမယ်ပေါ့เนาะ flash me ကဒီတွဲ R မှာတော့ flash me လေးကဖောင်းနေဗျာဒီမဲ့မဖောင်းဘူးပေါ့တွဲ R ထက် 13R မှာမဆိုးတလောက်လေးနည်းနည်းလေးပါသွားတယ်လို့ပြောလို့ရတယ် 8.09mm ရှိပြီးအလေးချိန်က196 gram လောက်ပဲရှိတယ်ပေါ့နော်အပေါ်ဘက်မှာတော့ 3.5mm Oreo jet လေးထည့်ပေးထားတာတွေ့ရတယ်ကျွန်တော်တို့ဒီဘက်ဘေးမှာတော့ volume up down power button မှာပဲ side mount fingerprint လေးပါဝင်မှာဖြစ်ပါတယ်အောက်ဘက်ကျမှာတော့ speaker တစ်လုံး type C ပေါ့ mic ပါမယ်ကျွန်တော်ဒီဘက်ဘေးမှာတော့ sync slot လေးထည့်သွင်းပေးထားပါတယ် screen size ကတော့ 6.74 inch IPS LCD ကိုပဲသုံးထားတယ်ဒီကောင်မှာ weight short ထားတဲ့အချက်က 720p resolution နဲ့ပဲကျွန်တော်တို့ကြည့်ရမှာဖြစ်ပါတယ် 90Hz refresh rate support ပေးသလို
selfie camera အနေနဲ့ကတော့5 megapixel selfie camera ပဲပါဝင်မှာပါ sync card ကတော့3 card slot ဖြစ်သွားပြီးတော့ sync card 2 card memory card ပြိုင်တူထည့်သွင်းအသုံးပြုနိုင်မှာဖြစ်ပါတယ် 13R မှာကပိုလှသွားတာကနောက်က texture လေးပေါ့နော်သူရဲ့ star tree texture ကတော်တော်လှတယ်ပေါ့နော်သဘောလေးကျလိမ့်မယ်သွားထားတဲ့ပုံစံကတော့2တုံးပဲသွားထားတာပေါ့နော်ကင်မရာပဲအနေထား2တုံးပဲသွားထားတာကျွန်တော်တို့ဒီတွဲအာမှာတော့ရိုးရိုးပဲပေါ့နော်ရိုးရိုး glass back ပုံစံမှာ glossy finish ပဲเนาะလက်ရာကတော့ဒီကောင်လေးထင်ပါဒီလိုပဲလက်ရာထင်ပါဒါပေမဲ့သူက texture ပုံစံလေးတော့အနည်းငယ်ပြောင်းလဲထားတာတွေ့ရပါတယ် 13R ရဲ့မမိုက်တဲ့အချက်ကြီးကဒီမြင်လိမ့်မယ်ပေါ့နော်ပန်ရှိုးနဲ့မဟုတ်ဘဲနဲ့ဘိုင်းနဲ့လာတော့နော်ရှိနဲ့လာတာပါအဲ့ဒါကြီးကတော်တော်ဆိုးတယ်เนาะဒါကျွန်တော်ဒီတွဲအား bro အတွက်ကျွန်တော်real time performance test ဆန်းနေတာပေါ့နော်မကြခင်ဗီဒီယိုလာပါလိမ့်မယ်အဲ့တော့ဒီမဲ့ကျွန်တော်တို့13R ဝယ်ရင် notch နဲ့သုံးရမယ် 720p resolution နဲ့ကြည့်ရမယ်ပေါ့နော်ဖုန်းရဲ့ချင်းကလည်း 13R လေးကနည်းနည်းလေးပိုထူတယ်လို့ခံစားရတယ်ချင်းနေပါစေဒီပေါ့နော်ပို့ပြီးတော့ထူတယ် notch နဲ့လာတယ်ပေါ့ဒါ 13R ရဲ့မကောင်းတဲ့အချက်ပေါ့နော်ဈေးလဲကြီးသေးတယ်ပါတော့ပန်ရှိုးနဲ့လာလိုက်ရင်ပြီးတဲ့ကိစ္စကိုနော်ဒါတော့ကျွန်တော်တို့ 13R လေးကိုမြင်တွေ့ရမယ်အနေထားပေါ့နော်ဆက်လက်လုပ်ပြီးတော့ P brightness ကတော့450နှစ်အထိရတယ်လို့ပြောတယ်ဒါပေမဲ့ 13R ရောတွဲရရောနှစ်ခုလုံးရဲ့နည်းနည်းအားနေချက်ကအဲ့ brightness လေးကကျွန်တော်တို့တကယ်နေအောင်ပေါ့နော်နေအောင်အောက်အလင်းရောင်များတဲ့နေရာမှာဆိုရင်မျက်လုံးအားစိုက်ပြီးကြည့်ရမယ်အနေထားမှာတော့ရှိတယ်display ရဲ့ color accuracy ကတော့မဆိုးဘူးအဓိကပြဿနာကဒီကောင်ဒီ 720p resolution ဖြစ်နေတာဆိုတော့ကျွန်တော်ကလောလောဆယ်ဒီကောင်ကိုတစ်ချိန်လုံးစမ်းနေတာဆိုတော့ဒီလိုရှင်းကြည့်လိုက်တဲ့ဟေးဆိုရင်ဒီကောင်ကြီးကရုပ်ထွက်ကြီးကဖွာနေတော့ခံစားရတယ်ပေါ့နော်ဒါပေမဲ့ end user တယောက်အနေနဲ့ကတော့သိချင်မှသိနိုင်လိမ့်မယ် basic Google service ဘာညာကတော့တခါတည်းမပါနိုင်ဘူးပေါ့နော်ဒါပေမဲ့ကျွန်တော်ကြည့်ပြီးမယ် basic Google service ကလည်းမပါဘူးဗျဒီကောင် global ချိန်ပြီးမှကျွန်တော်တို့ကသုံးလို့ရမယ်ပေါ့နော် Google service အတွက်က refresh rate display မှာကျွန်တော်တို့ refresh rate က default မှာထားမယ်ဟေးဆိုရင်သူက9060လို့ဆိုချိန်ပြီးမယ်ပေါ့ custom မှာထားမယ်ဟေးနော်16Hz 90Hz စိတ်ကြိုက်ကျွန်တော်တို့ပြောင်းပြီးသုံးလို့ရဒီမျိုးကျွန်တော် default မှာပဲထားခဲ့လိုက်ပါမယ်ရုပ်ထွက်အနေထားကတော့ထုံးစံတိုင်း media ထုံးစံတိုင်း color shade နဲ့မှာဝင်ပြီးတော့ vivid နဲ့ကြည့်မလား saturated color နဲ့ကြည့်မလား standard နဲ့ကြည့်မလားကိုကအရန်အယောင်တွေကိုဆူတောက်လို့ချင်းတော့ saturated နဲ့ကြည့်ပေါ့နော်ကျွန်တော်ဒီမှာ vivid နဲ့ပဲစမ်းပေးခဲ့ပါမယ်နောက်တစ်ခါကျွန်တော်ဒီမှာ reading mode ဆိုပြီးပါတယ်ပေါ့နော်ဒါ eye comfort နဲ့နီးစပ်တဲ့ဟာပါတကယ်လို့ကျွန်တော်ကညာပိုင်းဖုန်းသုံးတဲ့အချိန်မှာဖုန်းရဲ့မှာထွက်တဲ့အပြာရောင်လင်းတဲ့တွေကိုချော့ချခြင်းဒီကောင်လေးဖွင့်လိုက်ပေါ့နော်ဒါဆိုရင်အဝါရောင်ဘက်သွင်းလာပြီreading mode ဖွင့်လို့ရတယ်နော်ဒီကောင်လေးပါ paper mode တွေပါလာပြီကျွန်တော်အဲ့ paper mode ကိုသဘောကျတာ paper mode မှာ black and white ထားပြီးတော့ကြည့်ရင်လည်းမိုက်တယ်ပေါ့နော်အဲ့ဒါကျွန်တော် black and white ကြိုက်တယ်သူဆိုတော့ထားပါကျွန်တော် reading mode ပေးလိုက်ပြီပေါ့နော်ပုံမှန်ပါနေကြ feature တွေကတော့ additional setting ထဲမှာနောက်ထပ်ပါတယ်ဘာတွေပါတော့ဆိုတော့ screen recorder ပါမယ် memory extension ပါမယ် 4K ထိရမယ်နောက်ထပ်ကကျွန်တော် gain turbo ပါထည့်ပေးထားပါတယ်နော်gain turbo လေးပါပါတယ် video 2 box ပါတယ်မစိုးပဲဒါဆိုနော်တချို့က video 2 box သဘောကျကြတယ်နော် app lock ပါမယ် Jure app တော့မပါဘူးဗျာနော်ဒီမှာတော့ကျွန်တော် Jure app တော့မတွေ့ဘူးကင်မရာဘာညာနည်းနည်းလေးသွားပြီးတော့ကြည့်အောင်ကင်မရာကပါတဲ့ feature တွေအနေနဲ့က time lapse ပါမယ် video ပါမယ် photo ပါမယ် portrait ပါမယ် night mode ပါမယ်50 megapixel မှုပါမယ်ပေါ့နော်ဒါသူမှပါတဲ့ feature အကုန်ပဲ video ကဘယ်လောက်ထိရိုက်လို့ရတော့ video ကတော့ကျွန်တော် 720p 30fps 1080p 30fps ကအများဆုံးရိုက်လို့ရတာပါ selfie camera မှာဆိုရင်လည်းထုံနေလက်ကောင်းပါပဲ 1080p 30fps 720p 30fps အဲ့နှစ်မျိုးပဲရိုက်လို့ရမှာပါ selfie camera ကတော့အလင်းနေတဲ့နေရာမှာရရင် noise နည်းနည်းထားတယ်အလင်းရောင်ပုံမှန်ရှိတဲ့နေရာမှာရရင်တော့အပုံထွက်လှလေးရတာကိုတွေ့ရတယ် studio ထဲမှာကျွန်တော်တို့အယုတ်လေးတွေဒါ pen လေးတွေကားလေးရိုက်တဲ့နေရာမှာတော့အယောင်က vivid ဖြစ်တဲ့ color ဘက်ကိုသွားတာတွေ့ရတယ်ဒီဈေးဝန်းကျင်ဖုန်းလေးထဲမှာတော့ဒီ saturate ဖြစ်တဲ့ color မဟုတ်ဘဲနဲ့အယောင်ဆူဆူလေးဆိုတော့တော်တော်များများတော့သဘောကျနိုင်တယ်ဒါပေမဲ့ဒါ entry smartphone ဖြစ်တဲ့အတွက်ကင်မရာကြီးကိုအရင် high ပြီးတော့ဝယ်ဖို့တော့မစင်စားနဲ့ပေါ့တွဲအားနှုတ်တွဲအားတို့မှာရတဲ့ reset နီးပါအတူတူလောက်ပဲရတာကိုတွေ့ရပါတယ်ဒါကကျွန်တော်တို့ Redmi 13R China ROM မှာ mobile legend ဆော့ရင်ရမယ် graphic setting ပါဒီမှာတစ်ချက်ကြည့်လိုက်ပါနော်ဒီမှာတော့ graphic setting တော့အများကြီးပွင့်တယ်လို့ပြောလို့ရတယ်နော် graphic က ultra refresh rate က super ပေါ့နော်အဲ့တော့ဒါကကျွန်တော်တို့ Redmi 13R ရဲ့6100 plus မှာရမယ် graphic setting ဖြစ်ပါတယ်အဲ့လိုဘာညာတော့မဖွင့်ရသေးခဏကြည့်ရအောင်နော်ခဏကြည့်ရအောင်ဆိုတော့ graphic and audio မှာเนาะကျွန်တော်တို့
HD high ရမယ် balance ultra အဲ့တော့ကျွန်တော်ရှေ့မှာပြောခဲ့လို့ပေါ့နော် G99 နဲ့ graphic setting အတူတူပဲ smooth ultra balance ultra HD high ရပါမယ်အဲ့တော့ကျွန်တော် smooth ultra နဲ့ gyro စိတ်ဝင်စားတာ gyroscope no gyro ပါတဲ့ gyroscope ကိုမပါတာပါတဲ့เนาะအဲ့တော့ပွဲပြတ်သွားပြီပေါ့နော်အဲ့တော့အဲ့ဒါကြီးကတော့မမိုက်ပါဘူးကွာเนาะဒီမေ gyroscope ကအလုံးမလုံးပါတဲ့เนาะအဲ့တော့ gyro မပါပါဘူးအဲ့တော့ဒီမှာနေဆွေးပါပြီဒီဘက်က notch ကြီးနဲ့ဟာကတော့ 13R เนาะ pan show လေးနဲ့ဟာကတော့ 12R အဲ့တော့အချင်းကြီးကြည့်အောင်ပေါ့เนาะ test now လုပ်လိုက်တော့မယ်ရော့ asset ကျွန်တော် display အနေထား quality ကိုဒီမှာကြည့်လိုက်အောင်တည်တာတယ်ပေါ့နော်ဒီဘက်ကတွဲရ display ရဒီလိုမျိုးကျွန်တော်တို့ flickering ထားနေတာမရှိဘူးပေါ့နော်ကြည့်လိုက်ပေါ့နော်အဲ့တော့ကြိုက်တာဝယ်တာကတော့ဒါ3သိန်း1000ဒီကောင်က3သိန်းခွဲ performance နဲ့နေတဲ့အနေထားမှာလေဒီကတွဲဟာပိုကောင်းတယ်ပေါ့နော်ကျွန်တော်ဒီဘက်က 13R ရဲ့ result ကတော့ထွက်လာပြီเนาะ3,92,901ဒီဘက်ကကျွန်တော်တို့တွဲရရဲ့ result ကတော့3,82,226ဆိုအဲ့တော့ average အနေနဲ့ပြန်ပြီးတော့ပြောရရင်ဒီနှလုံးမှာဆိုရင်မြင်တဲ့အတိုင်းပဲတွဲရရဲ့ SoC performance ကအကျဉ်းအပြင်ကျွန်တော်ပုံမကောင်းမွန်တားလုံးနေတာကိုတွေ့ရမှာဖြစ်ပါတယ်။ဒါတော့ကျွန်တော်ရုပ်ထွက်တဲ့အတန်လေးနားထောင်ကြည့်အောင်ပါနော်။ right နဲ့အကုန်ပဲပေါ့နော်။
ဒါကတော့သူ့ရဲ့အကျယ်ဆုံး decibel ပေါ့နော်130ဝန်းကျင်130 131ဝန်းကျင် decibel ရတယ်ဆိုတော့ပုံမှန်ဒီဈေးဝန်းကျင် speaker တွေမှာရတဲ့အတန်အကျယ်နှုန်းကိုရတယ် speaker ရဲ့ quality ကတော့တွဲအားတို့နှုတ်တွဲအားတို့မှာပါတဲ့ speaker တွေရဲ့အတန်ထန်နှုန်းလောက်ပဲအတူတူနီးပါးလို့ပြောလို့ရတယ်အဓိကတကယ်ညံ့သွားတာကတော့ display လို့ပြောရမှာပေါ့နော်ဟိုတကယ်လို့ကျွန်တော်တေချာကြည့်မယ်ဟေ့ဆိုရင်သူ့ display ကကြည့်လိုက်တဲ့အချိန်မှာဒီဖော်တရာကြီးဖြစ်နေတာပေါ့နော်အဓိကပြဿနာဟိုတွဲအားနဲ့နှုတ်တွဲအားနဲ့ရှင်းလိုက်ရင်13Rမှာတိတိတသာ display ညံ့နေတယ်ဒီတိုင်းအခြားဖုန်းတွေနဲ့ရှင်တော့ရတဲ့ LCD ရဲ့ saturation ရတာပါညာမစိုးဘူးဆိုပေမဲ့ဒီလိုမျိုးကျွန်တော်တို့ sound ကြည့်ရဟိဆို viewing angle လေးနည်းနည်းပြဿနာတော့ရှိမယ်ဒါပဲပေါ့နော်ဒါသူ့ရဲ့speaker နဲ့အတန်ထွက်ကိုကျွန်တော်တို့စမ်းခဲ့တာပေါ့အဲ့တော့ကျွန်တော်ဒီနေ့ Redmi 13R လေးကို unboxing လုပ်ပြီးတော့ first impression အနေနဲ့ပြောရရင်ဟိုဘလို့ပဲ 720p resolution နဲ့ display ကို weight shot လိုက်နေထားတော့ big quality မှာနောက်ဖက်က cover design အသားနာဟို texture ကိုတော်တော်လှအောင်လုပ်ပေးလိုက်တာမှန်ပြီမဲ့ပေါ့ဗျာရှေ့ display ကြီးမှာ function နဲ့ပဲထွက်လာရင်ပုံမိုက်တယ်လောတဲ့ China ဈေးက3သိန်းခွဲဆိုတာဗျာတွဲအား3သိန်း2000လောက်နဲ့ဝင်ရမယ့်ဟာတော့ function လေးနဲ့လာတော့ဒီကောင်ယူရမယ်ဟေးဆိုရင်သဘောကျရင်တော့ယူပေါ့နော်ပါဝင်တဲ့ SoC က6100 plus က 4Gen 2 လောက် performance မကောင်းပေါ့နည်းနည်းလေးဟိုမတိမ်မရင်းဆိုတဲ့နေရာမှာသူကနဲတာနှိမ့်တဲ့အနေထားမှာရှိတယ် display ကလည်းနှုတ်တွဲအားနဲ့တွဲအားလောက်မကောင်းဘူးကင်မရာကတော့ရုပ်ထွက်တွေကဒီနှုတ်တွဲအားတို့တွဲအားတို့ဒီကောင်တွေကမတိမ်မရင်းအနေထားမှာပဲရှိရတိတ်ပြီးတော့ဟိုမကွာဘူးပေါ့ဗျာပါဝင်လာတဲ့ battery 9000 mAh ကိုအားသွင်းဖို့18 watt ကိုဖုန်းက support ပေးတာမှန်တယ်ဒါပေမဲ့ဘူးထဲမှာ10 watt ထည့်ပေးလိုက်တယ်ဗျာအဲ့ဒါလည်းတွဲရနဲ့တော့တူပြန်ရောဆိုလိုချင်တာဒီလေး3သိန်းခွဲပေးမယ်ဟိ4128မှာဆိုရင်တော့ကျွန်တော်သာဆိုရင်အနှုတ်တွဲရပဲဝင်မှာ 13R ကတကယ် P2P ကြိုက်တဲ့မီ user တယောက်အနေနဲ့ဆိုရင်လောဆယ်ဖြစ်နေတဲ့ဈေးတန်းတစ်ခုမှာရွေးချယ်တဲ့နဲ့ဖုန်းတစ်လုံးအနေထားမှာမရှိသေးဘူး performance ဘိုင်းကလည်းတွဲရနဲ့နှုတ်တွဲရပိုကောင်းနေတယ် display ကလည်းတွဲရနဲ့နှုတ်တွဲရမှာပိုကောင်းနေတာမှာဒီကောင်ကြီးကဟို not ရှင်းတဲ့ကိုရွေးတာတော့ user ရဲ့သဘောပေါ့နော်ဒါ user ရဲ့သဘောဒါကကျွန်တော်ရဲ့အမြင်ကိုပြောတာ global run ချင်းပြီးရင်တော့သူ့ရဲ့အနေထားဘာညာကိုကျွန်တော်ပြန်ပြီးတော့ပြောပေးမယ်နောက်တစ်ခါကျွန်တော်ရှိမှာ recap မှာပြောတဲ့အတိုင်းကျွန်တော်မျှော်လင့်တာပေါ့နော်ဟုတ်ပြီ Dimensity 6100 plus မှာ gyro လေးကောင်းလာမလားဆိုတော့ gyro sensor ပါကိုမပါတာဆိုတော့ပွဲကိုတင်သွားတာပေါ့နော်အဲ့တော့ဘယ်လိုပဲဖြစ်ဖြစ်ပါတကယ်လို့ကိုကစိတ်မထိန်နိုင်လို့အတစ်ထွက်တိုင်းဝယ်ခြင်းတဲ့သူဆိုရင်တော့ 13R ကိုဝယ်ဖို့အားပေးပါတယ်ဒါပေမဲ့ကိုဒေါသနဲ့ကိုကကျွန်တော်အမြင်ကပြောရရင်တော့တွဲအားနဲ့နှုတ်တွဲအားသည်လက်ရှိအတစ်ထွက်ပါတယ်ဆိုတဲ့ 13R တက်အများကြီးတာသေးပါတယ်လို့ပြောရင်လည်းကျွန်တော်ဒီနေ့ unboxing လေးကိုဒီမှာတင်အဆုံးသတ်ပါမယ်အားလုံးဘိုင်းဘိုင်းပါခင်ဗျာ